စနေနေ့ကြီးမှာအမိအတင်းတော်အနေနဲ့အသက်တော်ဆွံ့တော်မူပြီးတကြိုချင်းကိုခံတော်မူတဲ့တခင်ဖျားရဲ့တင်းကျိုင်းကိုအပားမှာကိုရောခံထမ်းတော်မူတဲ့မဟာဒုက္ခစရိယအကြောင်းကိုတော်၎င်းကိုရောရဲ့အသေးခံတော်မူခြင်းအကြောင်းကိုတော်၎င်းအောင့်မြတ်အရက်ကိုကြွတော်မူခြင်းအကြောင်းကိုတော်၎င်းစင်ချင်းအောင့်မြတ်တရိယပြီးကမ္မထမ်းရှုခြင်းဆုတောင်းပတ္ထနာပြုခြင်းနဲ့ဝါရှောင်ခြင်းအမှုတို့မှာကုသိုလ်ကောင်းမှုပါရမီများကိုကျင်းဆောင်တည်ပြီးကိုရောရှင်ရှင်ပြန်ထောက်မြောက်တော်မူမဲ့အချိန်ကိုစောင့်ကြိုနေခြင်းဖြစ်ပါတယ်